ရှင်းပါကျွန်တော် strength defense ရဲ့အနေနဲ့ပတ်သက်ပြီးတော့လေ့လာခဲ့ပြီးပါပြီ။ခုလည်းကျွန်တော်လည်းထပ်ကြည့်ကြည့်အောင်။ main class ရှင်းပါကျွန်တော်တို့ကပေါင်ပေါင်ဆိုတဲ့စာရတန်ဖိုးကို name ဆိုတဲ့ variable ကို assign လုပ်ထားလိုက်တယ်။အဲ့လိုဖန်တီးတဲ့အဲ့ဒါကို strength literal လို့ကျွန်တော်ခေါ်တယ်။ပြီးတော့ဒီလိုလဲကျွန်တော်ဖန်တီးတဲ့ new strength ဆိုပြီးတော့ strength ရဲ့ constructor strength class ရဲ့ constructor ကိုခေါ်ပြီးတော့ object တိစောက်တယ်။ပြီးတော့မှလည်းကောင်းအောင် strength ဆိုတဲ့ value နဲ့ name ဆိုတဲ့ variable မှာ assign လုပ်ထားတယ်။ဟုတ်ပြီနော်။အဲ့လိုလည်းတိစောက်လို့ရတယ်ပြီးတော့ကျွန်တော် stream မှာကျွန်တော်အသုံးပြုလို့ရတဲ့ character အမျိုးမျိုးလည်းရှိသေးတယ်ဟုတ်ပြီနော်အဲ့ဒီ character အမျိုးမျိုးကိုလည်းကျွန်တော်ကလေ့လာသွားခဲ့မယ် okay နံပါတ်1ကကျွန်တော်ဒီနှစ်နီးလုံးကိုမိတ်ဆွေတို့တွေ့ပြီးသွားပြီ stream ကိုမောင်မောင်လို့ကျွန်တော်တို့ကမောင်မောင်အောင်လို့ကြီးညာတယ်ဒါမှမဟုတ်လည်း stream name ကိုကျွန်တော်တို့က new stream ဆိုပြီးတော့ stream ရဲ့ constructor string class ရဲ့ constructor တွေကိုအောင်အောင်အောင်မောင်ဆိုပြီးလမ်းပို့ပေးတယ်အဲ့တစ်ခုလုံးက totally legitimate ဖြစ်တယ်ကျွန်တော်တို့ set out လုပ်ကြည့်လိုက်မယ်name 1နဲ့ name 2လို့နာမည်ပြောင်းထားတယ်ကျွန်တော်တို့ကလာပြီးတော့ name 1ပြီးတော့ lengt len x ဆိုပြီးတော့၎င်း name 1ရဲ့ len ကိုကျွန်တော်တို့ကဖြည့်ထုတ်လိုက်လို့ရတယ် okay အဲ့လိုပဲကျွန်တော် control e နဲ့ copy ကူးချလိုက်မယ် name 2 len x ဆိုပြီးတော့ name 2ရဲ့ .len ဆိုပြီးကျွန်တော်ပြောင်းလိုက်မယ်ကျွန်တော် control e နဲ့လို့ရတာကျွန်တော်ကကျွန်တော်တွားပြီးတော့ဟိုမှာ key map တွေပြောင်းထားလို့နော်ခုပြရမ်းလောက်လိုက်ရကျွန်တော်ကlay 1 lay 2 mom mom online ထက် on mom online 12တဲ့နှစ်ခုကဟာချက်တွေရှိတယ် on mom ကတော့7နှစ်တွားဟုတ်တာ mom mom on ကတော့ဒီ mom mom တူလို့လေနော် on တော့ on နှစ်ခါတော့ရှိတာဟုတ်တယ်မလားအဲ့တော့ဒါကတော့ကျွန်တော်က string ကိုအဖြေထုတ်ပြတာအခုဘယ်လိုပါအလုပ်လုပ်ရလဲဆိုတော့ကျွန်တော်က log out string ထဲမှာဆိုကြပါစို့ကျွန်တော် batch speed character တစ်ခုပါချင်တယ်အဲ့တော့မှာ batch speed character တစ်ခုပါချင်တယ်ဆိုမိတ်ဆွေဥပမာ system output ဆိုပြီးကျွန်တော်က my name is wifi cooler လို့ပြောချင်တယ်အဲ wifi cooler ရှိမှကျွန်တော်ဒီ backslash လေးမြင်းသောလေးအဖြေထုတ်ချင်တယ်ထုတ်လို့မရအမှားတူယူတော့မလားဒါကိုကျွန်တော် syntax error လို့ခေါ်တယ် syntax error ဆာပြီးပြန်တာတက်နေပြီเนาะအဲ့တော့ကျွန်တော်ကထုတ်လို့ရအောင်ဘယ်လိုလုပ်လို့ရလဲဆို batch speed လေးပါပါချင်တယ်ဆိုရင် batch speed ဆိုတာတမိုးကအဖြေထုတ်လို့မရအောင်ရချင်ကျွန်တော်အဲ့ batch speed batch speed ကို escape လုပ်ပြရမှာနောက်တစ်ခါ batch speed batch speed ပါထည့်လိုက်ဒါဆိုရင်เนาะကျွန်တော်ထွက်ချင်တဲ့ batch speed လေးတစ်ချက်ထွက်လာလိမ့်မယ် wifi cooler လို့ဟုတ်ပြီနော်တခုတည်းဆိုသူကလည်းတူထုတ်လို့မရဘူးထုတ်ချင်ရင်ကျွန်တော် escape လုပ်ပြီးမှထုတ်ရတယ်နောက်တစ်ချက်ကကျတော့ကျွန်တော်တို့က batchlet ဒီဒါကတော့ tab ခုန်ချင်တဲ့ခါကျရင်ဒီ formatting character ကိုတုံးလို့ရတယ်ဥပမာဆိုကြပါစို့အာ name is wifi cooler ပေါ့နော်အာပြီးရင်ကျွန်တော်က age is 33ပေါ့အဲ့တော့ကျွန်တော်အကောင်အဖြေထုတ်တာတော့လိုလိုလေးပဲအားလုံးအဆင်ပြေတယ်ဒီတိုင်းအဖြေထုတ်လို့ပဲဒီ wifi cooler ဆိုတဲ့စကားလုံးနဲ့ age ကြားထဲမှာကျွန်တော်နည်းနည်းဟို speed tap တစ်ချက်ခုန်နေတယ်အဲ့ဒါဆိုကျွန်တော်ဘာလုပ်လို့ရလဲ၎င်းစကားလုံးနှလုံးကြားထဲမှာ tap တစ်ချက်ခုန်ပြီးလိုက်အဲ tap ခုန်ဖို့အတွက်ဆိုရင် batchlet နဲ့ခုန်လို့ရတယ်ဟုတ်ဘာတော့လို့တော့ဖြစ်လိုက်မယ်ဒီဘက်လို့တာလေ Okay အဲ့ဒါပြန်ဝမ်းကြည့်မယ်ကျွန်တော်ဟိုကပြန်ဝမ်းကြည့်မယ်ဆိုတော့ဒီမှာလာပြီးတော့ကျွန်တော်ပိတ်မယ်ဆိုတော့မကောတာကိုပိတ်ထားကြပြီပြန်ရတဲ့ချက်လုပ်ကြည့်လိုက်တာဆိုရင်ကျွန်တော်က tap တစ်ချက်ခုန်တာမှနည်းနည်း speed bar နဲ့ကြေဝါအတွက်မလား tap ခုန်တဲ့အတိုင်းပဲเนาะ keyboard က tap ခုန်တဲ့အတိုင်းပဲ keyboard formatting character လေးပေါ့ပြီးတော့ကျွန်တော်ကr ကျတော့ return character return character ဆိုတော့ကျွန်တော် enter ခောက်တလို့မျိုးပဲဒီမှာလာပြီးကျွန်တော် r ထည့်လိုက်မယ်ပြီးရင် run ချက်လုပ်လိုက်ဒါဆိုရင်ကျွန်တော်က return လို့ဝါအတွက်မလား enter ခောက်ပြီးယူသွားတဲ့ပုံစံပေါ့ဗျာเนาะအမေဆိုကြည့်ချင်းဘာမပါတော့လဲကျွန်တော်တို့ကရှေ့မှာwifi cooler on name x wifi cooler တော့မပါတော့ဘူး return ယူသွားတာ okay နော်အဲ့တော့ပေါင်းရေးချင်တယ်ဆိုကျွန်တော်က return ကိုပါလဲယူလို့ရတယ် new line string နဲ့ယူလို့ရတယ်အဲ့တော့ wifi cooler တစ်ကြောင် a shift 32ရတစ်ကြောင်ရလဲပဲပြီးရောလောက်ကြည့်လိုက်ဒါဆိုရင် wifi cooler တစ်ကြောင် a shift 33ရတစ်ကြောင်အဲ့မှာကျွန်တော်အစောအအောင်ပြန်ကြည့်ကြည့်အောင်သူကကြတော့ return value ဆိုပြီးတော့ပေါင်းဖြောက်လိုက်လဲဆိုတော့ရှေ့ရname x wifi cooler မပါအောင်ဖြစ်နေအဲ့တော့ကျွန်တော်ရှေ့မှာလာထုတ်ကြည့်အောင်အောင် enter ပဲဆင်းရမှာနောက်တစ်ကြောင်းပဲဆင်းရမှာ okay အားကြတော့ကျွန်တော်တို့က return character နဲ့ return ပြန်ဒီကောင်ပဲရမယ်เนาะကျွန်တော်မကြားမှာလာထည့်ဆိုရင်ရှေ့တန်ဖို့ပျောက်ပြီးတော့နောက်တန်ဖို့ပဲရနိုင်မယ်အဲ့တော့ end ကကြတော့ next line character ဖြစ်တဲ့အတွက်ကြောင့် end ထည့်ရင်တော့ကျွန်တော်တို့ end ထည့်တဲ့နောက်ပိုင်းမှာ end ထည့်လိုက်တဲ့နောက်တစ်ကြောင်းဖြစ်သွားရင်အဲ့တော့ရှေ့ကကောင်တစ်ကြောင်းပြီးတော့နောက်တစ်ကြောင်းမှာအဲ့ H is 13 33ရောက်လာမယ်နော် Okay well done အဲ့တော့မှမကတ်နေဘူးတွေ့မလားဘယ်ဘက်ကိုအဲ့ကတ်မကတ်နေဘူးဆိုတော့ဒီ H နဲ့ N နဲ့ခွဲရေးနေလို့ကျွန်တော်တွဲပြီးရေးလိုက်ကြည့် speed bar မပါဘဲရေးလိုက်ကြည့်အဲ့ဒါဆိုရင်ကတ်နေနေမယ်နော်
โอเคเออ concatenating string เนี่ยไอ้ string method ดิ string method เนี่ยနောက်တင်ကတော့ကျွန်တော်စာလေ့လာမယ်အခုကမိတ်ဆွေတို့ကျွန်တော်ဒီ escape character တွေရဲ့ string literal တိစောက်တဲ့ပုံစံကိုတစ်ချက်ပြပေးတာနော်